တော့ handwriting system လေးတစ်ခုကိုကျွန်တော်တို့ဟို driver install လုပ်ကြည့်အောင်เนาะ handwriting system ဆိုတာဒီဟိုဘောစာရေးတဲ့ဟာပေါ့เนาะအခုကျွန်တော်သုံးမဲ့ပစ္စည်းကတော့ကျွန်တော်တို့ payful လောပေါ့เนาะ payful လာ handwriting system အဲ့ software လေးကိုကျွန်တော်တို့ဟာအဲ့ဒီဘက်ကလေးနှိပ်ပြီးတော့ကျွန်တော်တို့ဖွင့်လိုက်မယ်နောက်ပြီးရင်တော့ extract လုပ်နေတာလေးကိုကျွန်တော်တို့ခဏစောင့်အောင်ပေါ့เนาะဟောဒီမှာအဲ payful လော handwriting system ဆိုပြီးတော့ဒီမှာ proclap ပါလေးပြအောင်စောင့်ပါဘောเนาะကဲဒီမှာကျွန်တော်တို့ဟာအဲ next ကိုနှိပ်လိုက်မယ်ဟုတ်ပြီเนาะအဲဘယ်မှာထားမှာတော့ပေါ့ဒီမှာ c program file agn before the handwriting system okay next နှိပ်မယ်ပြီးရင်ကျွန်တော်တို့ဘာလုပ်မလို့ install နှိပ်ရပါဘောเนาะအဲ့ဒါဆိုရင်ဒီမှာ before the handwriting system successfully install ဆိုပြီးပေါ်လာပြီကျွန်တော်တို့ close ကိုနှိပ်လိုက်မယ်ဘောเนาะနောက်မှာကျွန်တော်တို့ဟာဒီ driver ကို install လုပ်ပေးနေတာပေါ့နော်အဲ close ကိုနှိပ်လိုက်ရင်ဒီဟာလေးပေါ်လာမှာပေါ့နော် graphic tablet မှာ tablet driver ဆိုပြီးဒီမှာပေါ်လာတယ်ပေါ့နော်ဘယ်မှာထားမလို့ပေါ့ okay သူတိုင်းလေးပဲထားပြီးကျွန်တော်တို့က okay နှိပ်ပေးမယ်ပြီးကျွန်တော်တို့ဟာပြန်ဒီ pan tablet tiny device ပေါ့နော်အဲ့ဒါတွေ install လုပ်မှာလားမေးတယ် install ကိုနှိပ်လိုက်မယ်တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်အဲဒီ driver ကို install လုပ်ပြီးသွားပြီပေါ့နော်ဒါမင်း၃ညမဲ့ဆိုရင်လည်း computer ကို restart ချဖို့လိုအပ်ပါတယ်တဲ့အဲ driver တစ်ခုတင်မဲ့ဆိုရင်တေချာအောင်ကတော့ restart ချပစ်လိုက်ပေါ့နော်အဲ့တော့ restart ချတော့ဘာလို့နှိပ်ပြတယ်ကျွန်တော်တို့က okay ကိုနှိပ်လိုက်မယ် okay ကိုနှိပ်လိုက်ရင် computer ကြီးက restart ချသွားလိမ့်မယ်ပြန်တက်လာပြီဆင်ကျွန်တော်တို့ကကျွန်တော်တို့ရဲ့ခုန device ဒီ to driver နဲ့အဲကိုက်ညီမှုရှိမရှိဆိုတာကိုအလုပ်လုပ်ကြည့်လိုက်ရင်သိတယ်ဗောနော်အဲချိတ်ဆက်မှုမရှိဘူး driver number တွေမမှန်ဘူးအလုပ်လောရတာလဲ device ကအလုပ်မလုပ်ဘူးဆိုတော့ driver မကိုက်သေးဘူးပြန်တက်ရှာရမယ်ဗောဟဲ့နော်လောလိုက်လို့ချိတ်ဆက်လိုက်လို့ကို device နဲ့သူပစ္စည်းနဲ့ okay သွားရဲ့ဆင်ကျွန်တော်တို့ဘာမှလုပ်ဆရာမလိုတော့ဘူးမှန်သွားပြီဟဲ့နော်အဲတော့ do you want to reboot the system ကဘာနေပြီတော့ okay ကိုနှိပ်လိုက်တော့မယ်ဟုတ်ပြီနော်